အားလုံးပဲမင်္ဂလာပါရှင်အဲ့နံပါတ်ဘယ်လောက်သုံးလဲလို့မိထားလို့လေအဲ့နံပါတ်ဘယ်လောက်သုံးလဲဆိုအဲ့နံပါတ်ကတော့ဒီနှမျိုးကိုပဲသုံးပါတယ်တစ်စိတ်ကတော့ဒီဟာပေါ့နော် TW ပါရှင်ဒီ TW တစ်စိတ်ကိုပဲနံပါတ်30လဲသုံးပါတယ်နံပါတ်17လဲသုံးပါတယ်နော်အခလေးကိုပြပေးပါမယ်နံပါတ်30 site ကလေးကိုနော်နံပါတ်30ကနံပါတ်30အကကြတော့ဒီလိုမျိုးလေးဒီလိုရှစ်ဒီလိုလေးနော်ဒီလိုလေးကဒီလိုလေးသူရှစ်ရှစ်ချွန်ချွန်လေးဒါကနံပါတ်30နော်ဒါနံပါတ်30ဒီဘက်ကနံပါတ်17နံပါတ်17အကလေးတွေကကြတော့နံပါတ်17အကလေးကကြတော့ပို့ပြီးတော့ခြုံတယ်ပို့ခြုံပြီးတော့သူကပါလဲပါတယ်ပို့ပြီးတော့ခြုံတယ်ပျော့ပျော့လေးကိုသူကနည်းနည်းတိုးတယ်စိုက်ချင်းပြမယ်နော်စိုက်ချင်းရှင်ပြမယ်စိုက်ချင်းရှင်ပြရင်ဒီ site ကလေးကနည်းနည်းလေးတိုးတာပေါ့နံပါတ်17လေးကနံပါတ်တိုးတယ်နော်နံပါတ်17ကလေးကနည်းနည်းတိုးတယ်နံပါတ်30လေးကနည်းနည်းရှည်တယ်ဒီနံပါတ်17ကိုအသုံးပိုများတယ်နံပါတ်17ကကြတော့ဒီဟိုချီပိုးတော့ပါဘူးကျတော့နည်းနည်းအထိုးခတ်တယ်အသားလေးတွေကလေအသားလေးကတစ်ခါကျအထိုးခတ်တယ်ချီပိုးကလည်းအသားထိုးလို့ကောင်းတာလည်းရှိတယ်ထိုးလို့မကောင်းတာရှိတော့ချီပိုးတွေပါထိုးတဲ့ခါကျဒီ17ကိုသုံးတာအများတယ်17ကခြုံလဲခြုံတော့လူကတိတ်ပြီးအားမဆိုင်ကောနံပါတ်30ကကြတော့မာတယ်နံပါတ်30ကကြတော့မာတယ်သူကကြတော့တခြားနာမီနိုသားတို့ချီသားတို့ထိုးလဲအဆင်ပြေတယ်သူအနဖားလေးကလည်းကျဲတယ်ဆိုပုံမြင်ရတာပေါ့နော်သူကတောင်းတာပေါ့သူအက်ကကွေ့တာကောက်တာပဲသိမရှိဘူးနံပါတ်17လေးကတော့အက်ကပျော်လဲပျော်တယ်ခြုံလဲခြုံတယ်သူကနည်းနည်းအက်ကအာရန်သုံးရင်အက်ကဝါတယ်အဲ့ဒါတခုအားသာချက်အားနည်းချက်ရှိတာပေါ့နော်သုံးများတာတော့အချုံလေးပဲသုံးများတယ်ဒါလေးကြတော့အထိုးရတယ်လို့ပဲတော့လူအားသိမဆိုင်ရဘူးဒါပေမဲ့သူကအနဖားလေးလည်းနည်းနည်းသေးတယ်အနဖားနည်းနည်းသေးတော့အပေါက်ထိုးတဲ့ခါကျတော့နည်းနည်းခက်တာပေါ့နော်အခုကပန်းချက်သီးတွေကထိုးတာပန်းချက်သီးထိုးရတာများတဲ့ခါကျတော့မျက်စိကတိတ်ပြီးမကောင်းမျက်စိကတိတ်မကောင်းတော့ဒီအထိုးတဲ့ဟာလေးနဲ့သုံးတယ်ဒီအထိုးတဲ့ဟာလေးနဲ့သုံးရင်တော့အဆင်ပြေပါတယ်ဒီမှာဒါလေးနဲ့လေအဲ့ဒါလေးနဲ့အညာဘက်တွေပါထိုးတော့လေဒီဟာလေးနဲ့ထိုးရင်အဆင်ပြေတယ်ဒီဟာလေးတစ်ခုလောက်ဝယ်ထားလဲအဆင်ပြေတာပေါ့နော်တော့ဒီဟာလေးသုံးပါတယ်လို့နံပါတ်30ရှိပါတယ်နံပါတ်17ရှိပါတယ်အဆင်ပြေတာကိုသုံးပါနော်ကိုနဲ့တစ်ချက်တော့3များနံပါတ်17 3များပါတယ်နံပါတ်30 3များတော့ကနန်းကသေးလာလေးအက်ကပူပြီးကြီးလာလေးပါနော်အခါပူကြီးလာကြီးပြီးမှားတာပါနံပါတ်9တို့10တို့အဲ့ဒါလေးသုံးလို့အဆင်မပြေပါဘူး30 17လေးသုံးလို့အဆင်ပြေပါတယ်နော်ကျေးဇူးတင်ပါတယ်ချစ်တို့ရေနော်